จอจ้าตัวนี้อ๋อจ้าลูรู้จ้าลูรู้กูเปลี่ยนไหนเนี่ยลูรู้กูเดินสกายป้าไหนเนี่ยที่อ๋อจ้ากูกูจะไปตรงเกจจ้าละที่เนี่ยลูเชิงคำยูมาแต่ปีเนี่ยลูรู้จอดตรงเต็นเนี่ยไปละไปลูตรงเต็นเนี่ยเลยที่จ้าเนี่ยกูที่เนี่ยดีวีดีไปซีซีมาฉันรู้สุนีจ้ามาบ้างฉันก็รู้ยูตาทับဒီဘေးစီစဉ်ရနေကျိုးစောပါတယ်ဒီကနေ့ကျွန်တော်ဆွေးနွေးမယ့်အကြောင်းအရာကတော့ကြော်ချားသူတွေရဲ့ဩဇာကိုဒီကနေ့လိုအပြောင်းလဲကာလပြောင်းလဲအတွက်အခွင့်အရေးရှိနေတဲ့ကာလမှာဒီဩဇာကိုဘယ်လိုသုံးလဲဆိုတဲ့အကြောင်းကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ပထမဆုံးဆိုတာဦးဆောင်ဆွေးနွေးသူတွေနဲ့ကျွန်တော်မိတ်ဆက်ပြလို့ပါတယ်ကိုစရာတော်ပါဆွတ်တော်ကိုစရာတူဦးဖြစ်ပါတယ် hip hop ဆိုတော်ဖြစ်ပါတယ်ကိုစရာတော်မင်္ဂလာပါဗျာမင်္ဂလာပါဗျာပကြီးစရာတောပြတင်ဆက်တဲ့အနုပညာရှင်ကိုရေးကိုပါကိုရေးကိုမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဒီဘက်ကတော့ရုပ်ရှင်ဒါရိုက်တာကိုမိုင်တီပါကိုမိုင်တီမင်္ဂလာပါဗျာဟုတ်ကဲ့ပါဒါကတော့တေးဆရာအစိုးရဆိုင်ဆရာကိုရိုးကကိုရင်းမင်္ဂလာပါဗျာမင်္ဂလာပါတော့အဲ့ကျွန်တော်ပရမတ်ဆုံးကိုဆရာတော်မျိုးမျိုးစီမှာဟုတ်ကဲ့ကိုဆရာတော်က hip hop ဆိုတော့အခုတွတ်တော်ရောင်းနေတဲ့နိုင်ငံသမားတွတ်တော်အမတ်ဆိုတော့ဆိုရဲကြော်ကြားတဲ့ author တခုရှိရတယ်ဒေသတွေကိုလွှမ်းမိုးမှုရှိခဲ့တယ်သူသူငယ်ငယ်ပြည်သက်တွေပေါ့အခုတွတ်တော်အမတ်ဖြစ်ပါပြီအဲ့တော့ဒီတွတ်တော်အမတ်ဖြစ်လာတဲ့အကြောင်းတွေမှာအစိုးရဆိုတဲ့ author နဲ့အမတ်ဖြစ်ခဲ့တာလားဒါမှမဟုတ် NLD ပါတီဆိုတဲ့အရှိန်ဝါနဲ့အမတ်ဖြစ်ခဲ့တာအနုပညာရှင်ဆိုတဲ့ကဏ္ဍမှာအနုပညာရှင်အနေထားကနေပြီးတော့နိုင်ငံရေးကိုတက်ကြွလှုပ်ရှားသူနိုင်ငံရေးကိုစိတ်ဝင်စားလို့လုပ်ကင်ဆောင်ရွက်သူဆိုတာတစ်ပိုင်းပေါ့နောက်တစ်ခုကကြတော့ပါတီတစ်ခုကိုဝင်ရောက်ပြီးတော့ဒီပါတီရဲ့လက်ညှိုးမှုနဲ့ဒီပါတီရဲ့ဥဆောင်မှုမှာကျွန်တော်တို့လုပ်ကင်ဆောင်ရွက်တယ်ဆိုတာတော့တစ်ပိုင်းပေါ့အနုပညာရှင်တယောက်အနေနဲ့ကကြတော့ပြည်သူတွေနဲ့ပို့ပြီးတော့ထိတွေ့မှုများတယ်ထိတွေ့မှုများလာတဲ့အတွက်ကြောင့်မလို့ပြည်သူတွေရဲ့ခံစားမှုတွေသူတို့ရဲ့ဝေဒနာတွေဒါတွေကကျွန်တော်တို့ရှိကိုကူးဆက်တာဒီကူးဆက်လာတဲ့အတွက်ကြောင့်မလို့သူတို့တွေကိုစားကိုပြောချင်တဲ့စကားတွေကိုလှုပ်ချင်တဲ့အလုပ်တွေအဲဒီဟာတွေကိုလူလူတွေကိုပြန်ပြီးတော့ချပြတယ်အဲ့ဒီလိုမျိုးလှုပ်ကင်ဆောင်ရွက်ရတာကနေပါဒီ activist ဆိုတဲ့ဒီနိုင်ငံရေးတက်ကြွလှုပ်ရှားသူကနေမှတဆင့်နိုင်ငံရေးသမားအဖြစ်လှုပ်ကင်ဆောင်ရွက်ချင်လို့နိုင်ငံရေးပါတီတခုတွေကိုဝင်ရောက်ခဲ့တာဖြစ်တယ်ဟိုကျွန်တော်မဲဆန္ဒရှင်ပြည်သူတွေကဇေယသောဆိုတာကိုတီကောင်းတီအဲ့ဒါမဲ့သူတို့သိတယ်ဆိုတဲ့နေရာမှာကျွန်တော်ရဲ့အမှုပညာတွေသူတို့ခံစားမှုတဲ့သူတွေလည်းဟုတ်ချင်မှာဟုတ်ဘာဖြစ်လို့လဲဆိုတော့ဒီကြေးဝါးလေးကိုကျွန်တော်မေးပွန်းတက်ရပြန်ပြီးလိုက်ဟုတ်ကဲ့အမှတ်ဖြစ်လာတာအစိုးရကြောင့်ဖြစ်လာလား energy ကြောင့်ဖြစ်လာလားပါတီကြောင့်ဖြစ်လာတာပါတီကြောင့်ဖြစ်လာကျေးဇူးအကွေးကိုကျွန်တော်မေးသွားတယ်ဒီရဲ့ LeBron ကိစ္စဒီရတဲ့နေကိစ္စတရုတ်ကုမ္ပဏီဝန်ပောင်ဝင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒေသခံတွေကမချေနပ်ဘူးဒါနဲ့ပတ်သက်သူတို့အမျိုးမျိုးစန့်ကျင်တယ်တောင်းဆိုမှုတွေလုပ်တယ်နောက်ဆုံးမှာသူတို့ဒီအမှုပညာပြင်ဆင်မှုပုံစံမျိုးပေါ့စန့်ကျင်ပွဲလုပ်ဟာဒီဝမ်ပောင်တို့အစိုးရတို့အကောင့်အနေနဲ့သူတို့မီးရှို့ဖက်သူတို့စန့်ကျင်လိုက်တယ်ပေါ့အဲ့တော့ကိုကိုရိုင်းနဲ့ပကြီးဆရာဒီတရုတ်ဖော်အမှုပညာတင်ဆက်သူဖြစ်တယ်ကိုမာရောအဲ့လိုမျိုးဒီသူပို့ပြီးတော့မျက်စိပွင့်စေတဲ့တင်ဆက်မှုလို့ကိုတာဝန်ရှိရလို့ယူဆလာလောက်ကောလောက်နေလာကျွန်တော်ကဒီအမှုပညာနဲ့ပတ်သက်ပြီးတခြားလုံးကျွန်တော်တို့အစိုးရကစန့်ကျင်လာတယ်ဟိုကကျွန်တော်တို့ဒီပြည်တွေခံစားနေရတာတော့ကျွန်တော်ခန္ဓာကိုယ်ပတ်တီးနဲ့ပတ်တယ်ကျွန်တော်အဲ့ဒီဟာကိုကျွန်တော်ဒီကိုလုံးကျွန်တော်ဖြီးလိုက်တယ်ဆိုအဲ့လိုမျိုးတွေကျွန်တော်တို့များလှုပ်လာခဲ့တယ်ပေါ့ပါတီဆိုတဲ့ဟာမျိုးကကျွန်တော်တို့ပြည်သူတွေရဲ့ဒဏ်ဍာန်ချက်တွေပေါ့ဆိုအဲ့အရာတွေကိုကျွန်တော်တို့များပြလာခဲ့တယ်ပေါ့ဒါပေမဲ့ကျွန်တော်ဝမ်ပေါင်းလို့ဟာမျိုးပေါ့ကျွန်တော်မီနီယာတကွက်တည်းအတွက်ကိုကျွန်တော်တို့လှုပ်တာမဟုတ်ဘူးကျွန်တော်တိုင်းပြည်တစ်ခုလုံးတည်းကိုကျွန်တော်တို့လှုပ်တာချေချေပြင်းပြင်းအဲ့ကျွန်တော်ချေချေပြင်းပြင်းလှုပ်တာအဲ့လိုမျိုးပေါ့အဲ့လာခဲ့တဲ့ခါကျအခုချိန်မှာတကယ်ပြောင်းလဲဖြစ်လာသလားဆိုတဲ့ဟာမျိုးပေါ့ဖြစ်နေပြီလားကျွန်တော်နေနေဆိုကျွန်တော်မယုံကြည်သေးဘူးပေါ့ဘာလုပ်မလဲ performance လုပ်မလားဆိုအဲ့ဒီဟာကိုကျွန်တော်တို့ကဘာဆိုတော့ကျွန်တော်တို့လူပညာနဲ့ကျွန်တော်တို့ကဒီဟာကိုကျွန်တော်ကဆက်လက်ပြီးကျွန်တော်ကတည်ဆောင်းနေရအောင်ပါဘူးကျေးဇူးတင်အဲ့တော့ကိုမိုင်တီဆီမှာမြေးချင်ကိုမိုင်တီကဒီလုတ်ရုပ်ရှင်ဒါရိုက်တာဖြစ်လောက်ကန်နေတာနှစ်ပေါင်း30ကျော်လာပြီလောက်ရှိပါတယ်အများဆုံးအဖြစ်ဆိုရင်တော့ဒီလူပညာအတိုင်းဝိုင်းနဲ့ပဲရုပ်ရှင်တွေရိုက်တယ်လူပညာများများပါတယ်အလုပ်တွေလုပ်တယ်ပေါ့ဗျာပေါက်တဲ့ကားတွေရိုက်တယ်ပေါ့ဗျာနောက်ဆိုရင်တော့ငါတက်လုံကောင်းပြီးငါလောကတက်လုံကောင်းပြီးအခုလိုတန်းကြီးအကြောင်းလေးကိုသွားနေတဲ့ကာလတစ်ခုမှာပြည်သူတွေကိုဒီတဲ့မြင့်မာတဲ့လေးနက်တဲ့နိုင်ငံရေးသဘောပါတယ်ဒါမှမဟုတ်လူမှုရေးဆန်တဲ့ဒီဒရင်းစကားတွေပါဖို့လိုပြီးလို့ယုံကြည်ပါတယ်ဒါကြောင့်တိုင်းပြည်အတွက်လိုအပ်တဲ့နေရာကနေရသလောက်ကျွန်တော်တို့ဝင်ပြီးလှုပ်ဖို့လိုတယ်လူတွေဆိုတဲ့ဟာတော့ရိုးရိုးအပြင်းလူတယောက်လှုပ်တာတဲ့စာလို့ရှင်အမှုပညာသမားတယောက်လှုပ်တာပြပူပြီးတော့အများကြီးအားရှိဩဇာရှိဟုတ်ကဲ့ကျွန်တော်အဲ့ဒါကိုယုံကြည်တယ်ယုံကြည်တော့အမှဘယ်လိုလှုပ်လို့ရဘာစလို့လို့ရအခုမှဖွဲ့စည်းပုံအခြေခံဥပဒေအခုလို့2008ကိုကျွန်တော်ပြင်ညင်တယ်ဆိုတော့ကျွန်တော်စတန်ဒါရှိတယ်ဒါပြင်သင့်တယ်ဆိုတဲ့အကြောင်းကျွန်တော်စပြောမှာပေါ့ဗျာဘုရားပူရိုးကျွန်တော်မိကွန်းတစ်ခုဆက်မိစီမှာပူရိုးက
ဆိုင်ဆက်ဖြစ်တယ်တချင်းရေးဆရာဖြစ်တယ်ဟုတ်ကဲ့ဒါကြောင့်နားလည်တော့ဆိုရင်ကျွန်တော်ကဆစ်ဆွာလက်ထက်မှာပြီးခဲ့တဲ့ခေတ်မှာပေါ့လေဒီတချင်းအယ်ဘမ်တစ်ခုလုပ်မယ်ခွေတစ်ခုလုပ်မယ်ဆိုကျွန်တော်အကျိုးပြုတချင်းတွေရေးပေးရတယ်ဒါမှခက်နိုင်ဆိုခေတ်တစ်ခုရှိခဲ့ဒုခေရနည်းနည်းလွတ်လပ်လာပြီလို့ပြောရတယ်အဲ့လိုမျိုးတချင်းတွေရေးစရာမလိုတော့ကိုယ်ကြိုက်တဲ့ချင်းကိုရေးလို့ရတယ်ဒါပေမဲ့ဖို့မှာဒီလိုမျိုးတိုင်းပြည်နဲ့လူမျိုးတွေအကျိုးရှိစေမယ်ဒါမှမဟုတ်တို့တရင်စကားပါနိုင်မယ်တချင်းမျိုးရေးဖို့လိုတယ်လို့ခံစားရတာရေးဖို့ကြည့်လားဆက်ဆိုရခက်ပါလားအဲ့ခက်မှာတော့အများစုသောဒီရသမားတွေဒီဒီ10တချင်းလို့ဟာမျိုးအစိုးရရဲ့ policy ကိုဇောင်းပေးအားပြုတဲ့တချင်းလို့ဟာမျိုးရေးကိုရေးရတယ် policy အဲ့တော့ကျွန်တော်မရေးခဲ့ဘူးမရေးတဲ့အတွက်ကြောင့်လို့သောဝန်နေမှာအခွင့်အရေးတွေအများကြီးဆုံးရှုံးရတာရှိတယ်ကျွန်တော်ဒီပြောပြီးသမားကျွန်တော်ထမင်းကျွေးနေတာပြည်သူရအရင်ကာလတော့လည်းကျွန်တော်ရေးခဲ့တဲ့တချင်းတွေဒီပြည်သူလူထုကိုစိတ်ညစ်နေတဲ့အချိန်မှာဖြောပြခဲ့တာအခုလိုမျိုး transparency ရှိလာပြီဆိုလို့ဆိုတော့ကျွန်တော်နိုင်ငံရေးရဘယ်လိုပုံမှန်လေးတွေးခေါ်ရရမလဲလူတယောက်ရဲ့အတွေးစီဘယ်လိုပွင့်သွားရဲ့သူဘွားတော့ဘလို့အကျိုးရှိမလဲသူနေတဲ့နိုင်ငံအတွက်ဘလို့အကျိုးရှိမလဲဆိုတော့ပဲကျွန်တော်ဥပဒေပါဒီမှာတစ်ခုမေးချင်တာကိုစီရတော်ဆိုဦးလွတ်တော်ရဲ့ရောက်သွားပြီအမှတ်ဖြစ်နေပြီတိုင်းပြည်လို့တွေသူလွတ်တော်တွေမှာလှုပ်ရှားနေပြီကိုစီရတော်အားကြမကြောက်ဘူးကြာဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့ကျောင်းလို့ရှင်လူကကိုနိုင်တဲ့အချမ်းအောင်ကိုကြိုင်တာဗျာကျွန်တော်ဒီ entertainment ကိုပို့ပြီးတော့အားသတ်တယ်အဲ့ဒါကြောင့်ကျွန်တော်စာရေးတယ်သတင်းရေးတယ်သတင်းဆိုတယ်ကျွန်တော်လုံနိုင်တဲ့တော့ကိုလုပ်တယ်အဲ့လုံနိုင်တဲ့တော့ဂျာရဲကနေပြီးတော့အကျိုးရှိမဲ့ကိစ္စပြည်သူအတွက်အကျိုးရှိမဲ့ motivation တွေကိုကျွန်တော်ရအောင်ထည့်ပြီးတော့လုပ်သွားတယ်ကိုရီးယားတော့ဘာလို့အားမကြလဲဆိုတော့ကျွန်တော်နိုင်ငံရေးနဲ့ပတ်သက်လို့ရှိရင်ကျွန်တော်နည်းနည်းအားနေတယ်လေးလာမှုအားနေတယ်ဒါပေမဲ့သူနည်းနည်းအားရော့သွားခဲ့တဲ့အမှုပညာလုပ်ငန်းတွေကိုကျွန်တော်ညီအကိုတယောက်အနေနဲ့သူဖြစ်စေချင်တာတွေကိုသူဘာသိမ်းရှိလဲဆိုတော့ကျွန်တော်ဆက်ပြီးကူညီသွားမယ်ဒါကျွန်တော်ခံယူချက်ပါဘာလို့အဲ့တော့ဘယ်လင်းနာကိုကောင်းမယ်လို့ကိုစီရတော့နိုင်ငံရေးကိုစိတ်ပါဝင်စားတဲ့အမှုပညာသမားအနေနဲ့ရက်ဒီမလားဒါမှမဟုတ်လို့ရှိရင်ဒီလိုဘယ်လိုပြောရမလဲဗျာလုံဝအုပ်တုံးနိုင်ငံရေးဘက်ကိုခြေစုံပြုတ်ဝင်မလားဆိုအဲ့နေရာမှာကျွန်တော်ချိန်ညှိရတာပဲလူတို့အကျိုးကိုဆောင်ရွက်တယ်ဆိုတဲ့နေရာမှာနီလန်းဘောင်းစုံရှိဒီဘောင်းစုံတွေကမှနိုင်ငံရေးသမားဆိုတဲ့ဟာကိုတော့ဟိုလောက်ကန်ဆောင်ရွက်ခြင်းတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရွေးချယ်ခဲ့လိုက်အဲ့လိုမျိုးပဲဒါကိုမရွေးချယ်ပြီမဲ့ဒီနိုင်ငံရေးကိုဟိုတစ်ဖက်တစ်လမ်းကနေပတ်မိုးကူညီနေတယ်ဆိုတဲ့အမှုပညာရှင်တွေလည်းအများကြီးရှိတယ်အဲ့တော့ဘယ်သူဘယ်ဟာကပို့ပြီးတော့အားတာလဲဘသူကအားကောင်းတယ်လို့တော့ကျွန်တော်တို့ဝေမှန်ပိုင်းချလို့တော့မရဘူးထင်ရဘူးဟုတ်ကဲ့ဟုတ်ကိုစရာတော်နဲ့ကျွန်တော်လည်းကြတော့သူပြောင်းပြန်ပါဗျာဟုတ်ဆိုကိုစရာတော်ကသူအနုပညာလုပ်ငန်းလုပ်ရင်းနဲ့မှသူနိုင်ငံရေးနဲ့ဝင်လာတာဆိုကျွန်တော်ဆိုလို့ရှိရင်ကျွန်တော်ကနိုင်ငံရေးလုပ်တယ်နိုင်ငံရေးလုပ်ဒါပေမဲ့ကျွန်တော်နိုင်ငံရေးကိုကျွန်တော်ဆက်မလုပ်ဘူးကျွန်တော်ကျွန်တော်အနုပညာပဲကျွန်တော်ပြန်လုပ်တယ်ကျွန်တော်အနုပညာနဲ့နိုင်ငံရေးကိုလုပ်တယ်ဒါကိုမှတိရစွာတော့ပွင့်လင်းမေးစီမှာဟုတ်အနုပညာသမားတွေကများသောအားဖြင့်ပါနော်ဒါကြောင့်ဒုတိယဒန်းစားလူဒန်းစားတွေဖြစ်နေတယ်ဟုတ်အစိုးရပြည်အားပေးလိုက်အစိုးရတခုခိုင်းလိုက်ကျွန်တော်တို့ကလုပ်ရပါတယ်အစိုးရကြောက်လို့လုပ်ရပါတယ်ဆိုလို့သူချင်းဘောပထမဒန်းစားဦးဆောင်တဲ့လူအဆင့်ဆံသူတို့မရောက်တော့ဒီချိန်မှာရုပ်ရှင်နဲ့ပတ်သက်အခုအပေးနိုင်တဲ့ဒန်းစားကျွန်တော်လုပ်နေတော့ပေါ့ဗျာအခုဆိုလို့ရှိရင်ကျွန်တော် Facebook တိုင်းမှာဆိုလို့ရှိရင်ကျွန်တော် data mic နာမည်နဲ့ပဲကျွန်တော်ယုံကြည်ချက်ဒီအကုန်လုံးရေးတယ်အဲ့ဒီယုံကြည်ချက်ကဒီမိုကရေစီရေးတယ်ဗျာ Facebook ကလုပ်ရင်ထရောက်တယ်လို့ထင်အဲရတဲ့တော့ပေါ့ဗျာအခုရနိုင်တဲ့လောက်ပေါ့ရနိုင်တဲ့လောက်ပေါ့ဆန်းတော့ကိုဘယ်လိုရောဒီ Facebook ကလုပ်ယုံနေရမှာဒါမှမဟုတ်ဒီချက်ပို့ပြီးကျွန်တော်ဥဆောင်နေနေရာနေကျွန်တော်လုပ်နိုင်လို့လုပ်နိုင်တဲ့အားတွေရှိနေပြီဗျာကိုလုပ်ချင်တော့ပြောင်းလို့ထည့်လို့တို့တစ်ခါတည်းထိအောင်ပြောအဲ့ဒီကြာခါကြတယ်ဘာဖြစ်လာလဲဆိုတော့ကိုယ်ဝေဖန်မဲ့လူတွေပေါ်လာလိမ့်မယ်ကိုယ်ထောက်ခံတဲ့လူတွေပေါ်လာလိမ့်မယ်ဒါစီဥပညာသမားရဲ့ပါဝါပဲလေအခုကျွန်တော်တို့နိုင်ငံမှာဖြစ်ခဲ့တာကနှစ်ပေါင်းများစွာပေါ့နော်ဥပညာသမားစီလက်နဲ့ဖြစ်တယ်ဆိုတဲ့ဥစ္စာပေါ့သိတဲ့အတွက်ကြောင့်မလို့ပိတ်ထားတာကိုခံရတာဥပမာတစ်ခုကျွန်တော်ပြောပြကိုရီးယားလိုပါမျိုးကအစိုးရနဲ့ဥပညာသမားတွေပေါင်းပြီးတော့လက်နဲ့အဖြစ်အသုံးချရောင်းနေအရက်တွေရောင်းခဲ့တယ်နောက်ကကင်တီချင်ဘတ်ပါမဟုတ်တဲ့ဟာလိုက်လာတယ်။အစိုးရအနုပညာသမားနဲ့ပေါင်းတယ်လို့ပြောပြရတယ်။အမှန်မှာတော့ဒီအခြေအနေကြတော့ဒီအခြေအနေမှာကအစိုးရမပေါင်းရဲဘူးလို့ကျွန်တော်ထင်တယ်။အခုလိုမျိုးဆွေးတွေးပွဲတွေလို့ဟာပါ။ကျွန်တော်ဆွေးတွေးကြမယ်။ပြောတော့သဘောတူတာမတူတာတွေဂျားတဲ့ကနေအကောင်းဆုံးအခြေအနေတွေထွက်ထွက်လာလေရှိတယ်။အဲ့ဒီဥစ္စာကြီးသဘောပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအနုပညာလွတ်တော်အနေနဲ့ခေါ်လို့မရဘူး။အစိုးရလွတ်တော်လို့သာခေါ်သည်။အဲ့ဒီကျွန်တော်တို့လွတ်တော်အနေနဲ့ထွက်လာတဲ့အတန်ကပြည်သူ့ရဲ့အတန်ကအစစ်ဟုတ်ကဲ့ကအစိုးရထွက်လာတဲ့အကာဆိုသူရဲ့အာပေါ့ကိုစီရတော့ဖြေလို့ရမှတင်ဒီမျိုးကိုရီးယားဥမာတစ်ခုပေးသွားတယ်ကိုစီရတော့ကြတော့လွတ်တော်ထဲမှာမတူတဲ့ပါတီတွေမတူတဲ့အမြင်တွေပေါင်းပြီးတော့လုပ်ကြည့်နေတယ်ပေါ့နော်အဲ့ဒါကျွန်တော်ပေါင်းပြီးတော့တိုင်းပြည်ကောင်းအောင်ဒီတဲ့ပို့ကျွန်တော်လုပ်လို့ရမှာလူပညာသမားတွေအနေနဲ့ကပြည်သူတွေရဲ့ခံစားမှုဓာတ်ရိုက်ပေါ်ထုတ်လို့ရတယ်ရတယ်သူတို့တွေမှာဘာမှဟိုအစည်းအတားရလို့မရှိဘူးအတခုလို့ရှိတာပေါ့ကိုယ့်ရဲ့ပေါ်ထုတ်လိုက်တဲ့ဟာပေါ်မှာတာဝန်ယူမှုတာဝန်ခံမှုဒါတော့ရှိရတယ်ရှိရမယ်ဒါပေမဲ့ကျွန်တော်တို့ကကြတော့ politician ဆိုပြီးရဲ့နိုင်ငံရေးသမားဘက်ကိုကျွန်တော်ယူလိုက်ပြီအဲ့အတွက်ကြတော့ကျွန်တော်တို့တွေကဒီအပြစ်တွေကို point out လုပ်တဲ့အဆင့်လောက်နေတယ်မှာကျွန်တော်တို့ရက်လို့မရတော့အလုပ်ပြညာသမားတွေကနေပေါ်ထုတ်လိုက်တဲ့မိမောင်းထိုးပြလိုက်တဲ့အချက်လက်တွေရှိမယ်ဒီအချက်လက်တွေကိုကျွန်တော်တို့ဘယ်လိုပုံစံဖြည့်ရှင်းမလဲဆိုတဲ့အပိုင်းကနေပြီးတော့ကျွန်တော်ပြန်ပြီးတောင်းယူမှရမယ်
တို့တော်တွင်မှာဒီပြဿနာတွေဘယ်လိုဖြေရှင်းမလဲ။အဲ့ဒါကြောင့်မို့ကျွန်တော်တို့အတန်နေရတော့လူပညာရှင်တွေလောက်တော့ကျဲလောင်နိုင်မှာမဟုတ်ဘူး။အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့ပြောပါ။ဟိုဟိုခုနကိုရီးယားလူမျိုးပေါ့ကိုရီးယားရုပ်ရှင်ဆိုရဟာဗျာသူကနှစ်ခုလုံးကောင်းမှဖြစ်မှာပေါ့အစိုးရကလည်းကောင်းရမယ်။ဒီကလူပညာရှင်တွေရုပ်ရှင်လူပညာရှင်တွေကလည်းတော်ရမယ်။အဲ့နှစ်ခုပေါင်းပြီးတော့တိုင်းပြည်ကောင်းအောင်လုပ်တော့တိုင်းပြည်ကောင်းအောင်လုပ်တော့ကျွန်တော်ကတော့တင်စားတာပေါ့ဗျာ။ခစ်တဲ့နေမဝင်အင်ပါရ။ဒီအစိုးရကနေဦးစီးပြီးတော့ဒီရုပ်ရှင်နဲ့ကဘာကိုတင်းလိုက်တာတင်းလို့ရတယ်စိုက်ကြအကုန်လုပ်လို့ရတယ်ကိုရမှဆိုရင်တကယ်နိုင်ငံတော် project အနေနဲ့ချပလိုက်တော့တကယ်နိုင်ငံတော် project စီမံကိန်းအနေနဲ့ချပလိုက်ပြီးတော့အပြတ်လောက်တာဒီအစိုးရကနေအကုန်ကြခံပြီးအပြတ်လုပလိုက်တော့ကျွန်တော်ရှင်မှာလည်းပေါင်းပါတယ်အစိုးရနဲ့အနုပညာရှင်တွေပေါင်းကြတာပဲဘာကြောင့်မဖြစ်လဲဆိုတာကျွန်တော်စဉ်းစားရမှာပေါ့တော်ဒီအနုပညာရှင်တွေနဲ့အစိုးရနဲ့ပေါင်းပြီးတော့လုပ်ဖို့ကိုယူကလည်းပြောတယ်ကိုမတီးကလည်းထောက်ပြတယ်ပြည်ထောင်စုမှာတော့ဒါနဲ့ပတ်သက်ပြီးတော့ပါဝင်ဆွေးနွေးလို့ရတဲ့သဘောထားတွေအမြင်တွေရှိရဆိုပါဝင်ဆွေးနွေးနိုင်ပါတယ်။ဘယ်ဒီဘက်မှာတယောက်လက်ထောင်တာပါဒီနေ့ပွင့်လင်းသွားတဲ့အခါမှာအဲ့ပုံပွင့်လင်းလေးပေါ်ထုတ်ဆိုကျွန်တော်မှအခက်အခဲရှိတယ်။တော့ဘယ်လိုလဲဆိုတော့အဲ့လိုကြီးကအနုပညာမစံတယ်ဖြစ်သွားတယ်။အဲကျွန်တော်ဆိုလဲဒီမတူကွဲပြားမှုနဲ့ပတ်သက်ပြီးကြားသေးရပြပြတဲ့ပုံရေးပါတယ်။အဲ့ဒီပြပြတဲ့ကိုကျွန်တော်ကြုံတော့လည်းနည်းနည်းရုပ်ပြလိုက်ချင်ပါတယ်။ကောင်းကင်ဘုံ၌ငြိမ်းချမ်းစေတယ်လို့။သဘာပြေပြင်းငြိမ်းချမ်းစေတယ်။အာမင်။အိုးတန်လွင်ခက်ပန်ဂျုံငယ်ငယ်ကအသက်တက်နဲ့ဆက်တက်နဲ့တူလောင်ကြီးထက်တဲ့ပွဲမှာအတက်တက်နဲ့ဆက်တက်နဲ့တူလောင်ကြီးထက်တဲ့ပွဲမှာတားပြောက်မိပြောက်ခေါ်တန်လီခြေပြောက်လက်ပြောက်ဒုက္ခပြက်ကလေးဓာတ်ဆိုင်ဤတော့ကန်နေရာတိုင်းမှာနာတာရှိတယ်နေရာတိုင်းမှာနာတာရှိတယ်အဲ့ဒီလိုနဲ့တောင်ရတဲတဲ့မိကုံးမုံရံွေပြီးတောင်ရတဲတဲ့မိကုံးမုံရံွေပြီးအဲ့ဒီလိုနဲ့တော်ကြတောင်ကြစမ်းကြောင်းဖျားတယ်တရားဇာတအစမြေမြုပ်မိုင်းညံ့များလာတယ်မြေမြုပ်မိုင်းညံ့များလာတယ်ဘာကြောင့်လဲဘာကြောင့်လဲဘာအတွက်ကြောင့်လဲငင်းငင်းရေးကိုထုစစ်ဖို့ကြိုးရှုပ်နေတာဘာအတွက်ကြောင့်လဲငင်းငင်းရေးကိုထုစစ်ဖို့ကြိုးရှုပ်နေတာဘာအတွက်ကြောင့်လဲငင်းငင်းရေးကိုထုစစ်ဖို့ကြိုးရှုပ်နေတာဘာအတွက်ကြောင့်လဲကျွန်တော်အားလုံးဒီဒီဘိတ်ကန်ဒီကငင်းငင်းရေးဒီကြိုးရှုပ်တာဒီတော့ဖြည်းဖြည်းကြောင့်ကျွန်တော်လိုပါတယ်ပြောလိုပါတယ်ကျွန်တော်ကိုရင်ပါကျေးဇူးတင်ပါတယ်ကိုရင်ပါကိုရင်ပါတော့ပြန်ပြောဖို့ကိုရင်ပါပြောတဲ့မှာခုနကကိုရိုးပြောတဲ့သဘောမကြီးရတဲ့ခုကျွန်တော်သတ်ပြေပါတယ်ကိုရင်ပါတော့ပွင့်လင်းလွတ်လပ်လာတဲ့ခက်မှာသူရေးရသားတာအနုပညာမှာမြောက်သူခန်းစားကိုရိုးတော့ဆင်းဆင်းပဲတက်ကစ်တာကစ်လိုက်တစ်ခုခု message ပေးလိုက်ရင်းစကားပါလိုက်လူလူစီရောက်သွားမယ်ဒါဆိုကောင်းတယ်ဆိုတော့အဲ့တစ်ခုပြန်ဆွေးနွေးပြလို့ရမှာကိုရိုးကျွန်တော်ဒီအနုပညာကိုဝါသနာပါတယ်အနုပညာနဲ့နေတယ်ကျွန်တော်ကိုသဘောကျတဲ့ပြိဿတီတူလူလူကကျွန်တော်ထွန်းအင်းယူလာအဲ့ဒါနဲ့ကျွန်တော်ထွန်းအင်းစားယူနေနေနေတယ်ကျွန်တော်ပေးလို့ရတဲ့ message ကိုပေးလို့ရတဲ့အချိန်မှာပေးလို့ရတဲ့နီးနဲ့ပေးတယ်ဥပါပဲဘာလို့လဲကျွန်တော်ခေါင်းထဲမှာအစိုးရမရှိသလိုအစိုးရခေါင်းထဲမှာလည်းကျွန်တော်မရှိအရင်ခေတုန်းကစမ်းစမ်းရှိတယ်မှန်တယ်ကျွန်တော်ကအချိန်ချင်းခေါ်ပြီးတော့ပြောခဲ့ဘူးလေမင်းဒါရေးလို့မရဘူးဒီအိဒိပဲတက်ရောက်တယ်ကျွန်တော်ပြန်ရှင်းတယ်ဒီဥစ္စာဒီလိုရေးနေတာမဟုတ်ဘူးတပည့်တော်နိုင်ငံဘက်ပဲလုံခြုံရေးဘက်ပဲစစ်တပ်ကအုပ်ချုပ်ရတော့စစ်တပ်ပိုင်းဆိုင်ရာအရာကတော့စည်ရေးအမြင်နဲ့ပဲရှိမှာပဲအဲ့ဒီအမြင်နဲ့သူတို့ကြည့်တဲ့အချိန်မှာသူတို့ကနိုင်ငံတော်လုံခြုံရေးဆိုတာကိုသူတို့သွားပြီးတော့မြင်တဲ့အချိန်မှာကျွန်တော်ကပြည်သူလူထုဖြစ်ဖြစ်နဲ့အဖြစ်အပျက်ဗစကားစီးတော့ရိုးရိုးရေးလိုက်တာလည်းဖြစ်နိုင်တာပဲဒါပေမဲ့ကျွန်တော်တခုပြောချင်တာကသူတို့ဒီကိုယ်တကိုယ်ရေလွတ်လပ်နေမယ်ဆိုလို့ရှိရင်တော့အများနဲ့တော့လွတ်လပ်နေမှာပဲခေစနစ်ဆိုတာတော့ကျွန်တော်တို့ရိုက်ခတ်ပါတယ်မရိုက်ခတ်ဘူးဆိုတာတော့မရှိဘူးလေယုံကြည်တဲ့ပရိသတ်တွေရှိနေတဲ့အချိန်မှာတော့ကိုကတနည်းတလားကိုယ့်အကိုရှာဖို့ကပိုအရေးကြီးတယ်ဗျလွတ်လပ်လာပြီဆိုရင်လည်းလွတ်လပ်လာတဲ့အလျောက်တော့ကျွန်တော်ဆက်လုပ်အောင်ပါပဲဥပမာတစ်ခုကျွန်တော်ပြောပြချင်တယ်ဗျအခုကချင်မှာစစ်ဖြစ်တယ်ကျွန်တော်တို့အနုပညာသွားတယ် powerful ဖြစ်တယ်မှန်ပါတယ်ဩဇာရှိတယ်မတိုက်ကြနဲ့နှစ်ဖက်လုံးရရတယ်သွားပြောလို့ရမှာရှင်းရှင်းလေးဒီ power နဲ့တားရမယ် war ဖြစ်နေပြီအဲ့ war ကိုကျွန်တော်တို့ဩဇာအနုပညာနဲ့တားဖို့ဆိုတာအကြောင်းလို့ရှိတယ်သူတို့ခေါင်းထဲမှာနားလေလားကျွန်တော်နီးမျိုးစုံနဲ့လှည့်ပတ်ပြီးတော့ပြောပါမယ်သို့တော့နောက်တစ်ခုရှိတယ်ဒီစိတ်ကြောင့်နှစ်ဖက်လုံးကဒီကြိုက်တရားရရနေတယ်ဆိုတဲ့ကိစ္စကိုကျွန်တော်မကူညီနိုင်ဘူးလားအဲ့မှာသူတို့စစ်ကိုလည်းတစ်ဖက်ကတားမယ်ကာတွန်းတွေဆွဲမယ်သစင်းတွေရေးမယ်စစ်ဆိုတာမကောင်းပါဘူးဆိုတော့ဒီကဘာလုံးကပြောနေမယ်စစ်မကောင်းပါဘူးဆိုတာလူတိုင်းပြောတာစစ်ကချနေတာပဲလေဒီကဘာလုံးကလည်းချနေတာဒါပေမဲ့အဲ့ဒီဒီကဘာလုံးကရှိတဲ့အနုပညာသဘာတွေကဘယ်လိုလုပ်ကြလဲသူတို့ကြည့်ကြမယ်ပြီးတော့သူတို့ကအဲ့ဒီကအဲ့ဓာတွေကြောင့်ဒီဟာကညော့သွားသလားဒီဟာကြီးပေါ့နော်ပြင်းထန်နေတဲ့အထိတ်အယဉ်ဆိုင်မှုတွေညော့သွားသလားပြီးတော့ဒုက္ခရောက်လာတဲ့လူတွေကိုကျွန်တော်ဘယ်လိုနည်းနဲ့ကူညီနိုင်မလဲဒါမျိုးတွေကိုကျွန်တော်တို့ကဦးစားပေးနိုင်မယ်ဆိုတော့ဒါလူတွေကောင်းကျိုးကိုလုပ်နေတာပဲလေဒီနေ့ဆွေးနွေးတဲ့အကြောင်းနဲ့ပတ်သက်ပြီးတော့သတင်းပေးပို့ချက်တစ်ခုကိုကြည့်ရှုပါခင်ဗျာ
မြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလမှာလိုအပ်ချက်တွေပြုပင်စရာတွေများစွာရှိနေတာကိုတွေ့ရပါတယ်။ဒါကိုအစိုးရတရက်တဲ့အနေနဲ့လှုံ့ဆော်ဖို့ရမှာတော့လက်တွေ့မှာမလွယ်ကူလာပါဘူး။ဒါကြောင့်ကဏ္ဍတိုင်းမှာပြည်သူတွေတသားတည်းပါဝင်လာဖို့ဆိုရင်ထင်ရှားကြော်ကြားသူတွေရဲ့မှန်ကန်တဲ့ပူးပေါင်းပါဝင်လှုံ့ဆော်မှုတွေလိုအပ်လာပါတယ်။အဲဒီမှာအချို့ကြော်ကြားသူတွေအနေနဲ့ဘယ်နေရာမှာမှပါဝင်ပတ်သက်မှုမရှိတာကိုတွေ့ရသလိုပြည်သူတွေအတွက်မှန်ကန်တဲ့လမ်းကြောင်းပေါ်ရောက်အောင်ဝိုင်းဝန်းတွန်းပို့နေသူလိုအပ်ချက်တွေကိုတက်နိုင်သလောက်ဖြည့်ဆည်းပေးနေသူတွေကိုလည်းတွေ့နေရပါတယ်။ဒီအတွက်တော့ဒါပထမဆုံးလာခြင်းပါ။ဒါကျွန်တော်တို့အပြစ်ခတ်ရဆဲထားခြင်း။နောက်ငင်းငင်းရေးတိဆောက်နေတဲ့နေရာမှာငင်းငင်းရေးလမ်းစာပေါ့နော်။ကျွန်တော်တို့လူထုကောင်းဆောင်တောင်းဆန်းစုကြည်အနေနဲ့ဒီမိုကရေစီအသွင်ပူပြောင်းရေးကာလမှာကြော်ကြားသူတွေရဲ့အားကိုကောင်းစွာတည်ထောင်ပုံရပါတယ်။ဒါကြောင့်သူမလွတ်မြောက်လာပြီးတိတ်မကြခင်မှာပဲနေမှာကြော်ကြားသူတွေကိုဖိတ်ခေါ်တွေ့ဆုံခဲ့ပါဗျ။နိုင်ငံတကာမှာလည်းကဘာကြီးအတွက်ရေးပါတဲ့ကဏ္ဍတွေအတွက်လှုပ်ဆောင်မှုတွေမှာပုံမူအယုံဆိုင်လာစေဖို့အထင်ကရကြော်ကြားသူတွေကိုတန်တမာခန့်အပ်ပြီးပူပေါင်းပါဝင်စေပါဗျ။ဒါကိုကြော်ကြားသူတွေအနေနဲ့ကလည်းလိုလိုချင်ချင်လက်ခံလှုပ်ဆောင်ကြတာကိုတွေ့ရပါဗျ။မြန်မာနိုင်ငံမှာတော့အခုလိုတိုင်းပြည်ပြန်လည်တည်ဆောက်ရေးကာလမှာထင်ရှားကြော်ကြားသူတွေရဲ့ပူပေါင်းပါဝင်မှုမှာအားနည်းနေသေးတယ်လို့လေ့လာသူတွေကဝေဖန်သုံးသပ်ထားပါတယ်။